အားလုံးမင်္ဂလာပါ UK Mastery Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါ Manchester United အသင်းကတော့တူတကီကလပ်ဖြစ်တဲ့တူတကီ Champion Galatasaray အသင်းကိုအိမ်ခွေမှာရှုံးပွဲတွေ့သွားတယ်ရာသီစမှာ Eric Ten Hag ပွဲကအသင်းက10ပွဲကံပြီးအချိန်မှာ6ပွဲတိတိရှုံးထားသလိုနောက်ဆုံး9ပွဲမှာ5ပွဲရှုံးထားတယ်အခုလက်ရှိမှာတော်တော် pressure ဖြစ်နေတဲ့ Man United အသင်းကGalatasaray ဆိုရင်အင်္ဂလိပ်ညီမဘယ်တော့ခါမှ Champion League မှာနိုင်ပွဲမရခဲ့ဘူး။ဒါပေမဲ့အခုကOld Trafford မှာပထမဆုံးချိန်နိုင်သွားသလိုဒါအင်္ဂလိပ်ညီမအင်္ဂလိပ်ကလပ်အသင်းကို Galatasaray ကပထမဆုံးနိုင်ပွဲရဲ့ historic နိုင်ပွဲဖြစ်သွားတယ်။ဆိုတော့အဲ့ပွဲမှာ Eric Ten Hag ရဲ့ညီပြွာပိုင်းကစားမလူထုတ်ပုံနောက်ကစားမတွေရဲ့ swan song ရဲ့ခံစည်းကစားမတွေရဲ့အားနည်းမှုကိုယ်တော် Andre Onana ရဲ့အမားများမှုတွေအားလုံးကလည်းရှုံးသွားတယ်။ဆိုတော့Manchester United က Rashford Wildland ကတော့ဒီဘက်မှာ2-3ခြေစွမ်းပြတယ်။သူတယောက်တည်းကပဲ Manchester United အတွက်အဓိက positive ဖြစ်သွားခဲ့ပြီးတော့ဒါတပွဲလုံးမှာတော့အကုန်လုံးက negative အခုဆိုရင်ဘယ်လောက်ထိဆိုဆိုရင်ဒီ Andre Onana ဆိုရင်10ပွဲကံပြီးတဲ့အချိန်မှာ18ဂိုးပေးထားရတဲ့အချိန်အဓိကတော့ဗျာ Man United ပေးသက်တွေကဂိုးရှိကိုရောက်လို့ဟိုပြိုက်ပွဲအသင်းကလှမ်းကန်တာလို့အခွင့်အရေးရပြီဆိုရင် Onana ဆိုသူတို့ကမယုံတော့ဘူးဘေကောင်ဘယ်တော့ဂိုးခံရမလဲဖုံးတူကိုဆိုအဲ့ဒါကကျွန်တော်ဒါဗစ်ဒေဟဲရှိတော့ဆို United ကသူဒါဗစ်ဒေဟဲရဲ့ passing ကတော့မကောင်းတာလွေးရင်ဗျာ United ကဒေဟဲကကြောင်တောင်နဲ့ဂိုးပေးရတာမရှိဘူးရှိတယ်ကျွန်တော်တနစ်ကျော်တော့ Watford နဲ့ပွဲအပါဝင်ဒါဟိုတလောတော့ကစားခဲ့တဲ့ပွဲဒါအဲ့ဒါလေးရှိဒါပေမဲ့ဒေဟဲက majority ဘောလုံးနဲ့အကုန် save တာဟိုနာနာအဲ့လိုမဟုတ်ဘူးဂိုးတဲ့တာနဲ့ခု shown target 10လုံးမှာ6လုံးတော့သူကိုးပေးရသူကိုးတက်တာနဲ့ကိုးကလုံးဝဟို Eric Ten Hag ပြောထားပြီးသား Onana ကိုသူစကားပြောမယ် Onana နဲ့ပတ်သက်လို့သူ့အနေနဲ့ဒါအများကြီး support ပေးမယ်လို့ဆိုထားတယ်အခု United မှာအခုတခုတည်းသော positive ကဘာလဲဆိုတော့ Rasmus Hojlund ပဲ Hojlund ကတော့အဲ့ပွဲပြီးမှာဒါတကယ်လည်း2ဂိုးသွင်းသူအခု Champions League မှာသူ3ဂိုးသွင်းထားတယ် Bayern Munich နဲ့ပွဲမှာ2ဂိုးသွင်းတယ်ဦး Old Trafford မှာ2ဂိုးသွင်းပြီး3ဂိုးသွင်းထားတယ်အချိန်မှာ Hojlund ကတော့ဘာပြောလဲဆိုတော့သူ့အနေနဲ့ feeling ကတမျိုးပေါ့လေသူ twin goal တွေအတွက်ပျော်ရွှင်တယ်ဒါပေမဲ့မပျော်ရွှင်တာကတစ်ချိန်တည်းမှာပဲအသင်းရဲ့ရလက်ပိုင်းမို့လို့အထူးသုံးမှတ်မရရှိခဲ့သလိုရှုံးသွားတဲ့အနေအထားသူတို့အသင်းဟာတကယ်ကိုအနိုင်ရဖို့အတွက်လုံလောက်မှုမရှိခဲ့ကြောင်းဝန်ခံခဲ့ပြီးတော့ feeling နှမျိုးခံစားခဲ့ရတဲ့အကြောင်းပြောထားတယ်ဒါလက်ရှိမှာတော့အသင်းကခက်ခဲဆုံးအခြေအနေကိုရင်ဆိုင်နေရတယ်ဒါပေမဲ့ကစားသမားတွေအားလုံးစူပေါင်းပြီးတော့ဒီကဲပြဿနာတွေကိုကျော်ဖြတ်နိုင်လိမ့်မယ်လို့သူကဆိုခဲ့ဆိုပြီးတော့Man United TV မှာသူပြောထားတယ် Andre Onana ရဲ့ negative sign နဲ့အခြေအနေမှာတစ်ဖက်က Rashford Wildland ကတကယ်လဲကောင်းနေတာကျွန်တော်ဆိုရင်ဘောလုံးဆွဲယူသွားတဲ့အတလုံးတော်တော်ကောင်းတယ်သူ့ကိုနောက်တန်း2ရောက်3ရောက်လောက်ကတ်ထားရကြမှာသူရအောင် hold တယ်လို့တည်းပြန်လှည့်ပြီးတော့ဟိုဘက်ပြန်ဆွဲထွက်သွားပြီးတော့မှဟိုဘက် win chain လိုက်တဲ့အလုံးလေးနောက်ကိုဒုတိယကိုသွင်းသွားတဲ့အလုံးကိုပဲကြည့်ပြဒါမစီဆန်းချက်လဲသွားတဲ့အချိန်မှာသူရှင်ပြေးတဲ့အချိန်မှာဟိုဘက်ကစားမနဲ့သူဘက်ကစားတိတ်မကောင်းဘူးဒါပေမဲ့သူ့မှာ strength power ဘလောက်ကောင်းလဲကိုဘက်ကလုံးဝကတ်လို့တော့မရဘူးနောက်ဆုံးဘာဖြစ်သွားလဲကိုသမားကိုဖက်ကနေဟိုချစ်နေတော့မှချစ်နေတော့သွားလုံးဝလိုလေကိုဘယ်သူပွင်းသွားတဲ့ကူ offside ဖြစ်သွားတဲ့အလုံးဆိုတော့တကယ် clever ဖြစ်တယ်စန်တာဘက်ရှိတာနဲ့တစ်ချက်လောက်ချက် fake လိုက်တာပြီးတော့မှတွင်းသွားတာဟို Rashford Wildland ကတော့ကျွန်တော်အမြင်တော့ Man United ရဲ့ဒီဟာဒီအများကြီး positive ဖြစ်တယ်အသက်ကလည်းကိုမ20လား20ပတ်ဝန်းကျင်ပဲရှိတယ်ကျွန်တော်ထင်တော့ဒီကစားမကအနာဂတ်မှာ United တို့တရားစီဝင်ကို30လောက်တော့တွင်းနိုင်တယ် Rashford ပေးလိုက်တဲ့အလုံးဆိုရင်လည်း center forward တယောက်ပြီးပြီနော်မရရအောင်အနောက်ကလိုက်လာခေါင်းရောက်ဖြတ်တိုက်သွားတာအဲ့ဒါကတကယ် quality player ပဲဒီလူငယ်ကစားမလေးက potential ရှိတယ်တကယ်ကိုအားကိုးရနိုင်မယ်သူတို့ကျွန်တော်မြင်တယ်ဒါပေမဲ့လက်ရှိမှာတော့ negative တွေကြားထဲမှာရှာရှာပါပါManchester United မှာ positive ပြောစရာသူပဲဖြစ်တယ်။ဒါမှမဟုတ်ဒီဘက်မှာ Everton ကောင်းနေပြ။ Everton ဝင်လာတဲ့အချိန်မှာတော်တော်လေးကောင်းတဲ့ပုံစံ။ဒါပေမဲ့လေထုံးစံနဲ့ပေါ့လေ Man United ပေးတက်တွေခေါ်တဲ့သူထူးစံပေါ့လေ။ဒါ Andre Onana ရဲ့ကောင်းမှုအကြောင်းပြုပြီးတော့သူကတိုက်အနီကပ်ပြခံရတယ်။သူကအသေးပေါ်ရင်းနဲ့ပတ်သက်ပြီးတော့အများနဲ့ဒုက္ခရောက်တယ်။ဒီ Anthony ကြောင့်သူတစ်ခါအနီကပ်ပြခံရတယ်။ Onana ကြောင့်အနီကပ်ပြခံရတယ်။ဒါ United တော့တကယ်ကိုဂါလာအဝေးကွေးပါဝင်ဒီကိုပိန်ငင်းနဲ့ပွဲလဲခက်ခဲကြရမယ်။ဒါပေမဲ့Rashford Wildland ကတော့ United တဲ့တကယ်ကိုရွှေတိုက်စစ်မှုတယောက်ဆိုတော့ဒါတက်တည်ပြတာအခု Champion League မှာသူ3ဂိုးသွင်းတာเนาะသူအများဆုံးသွင်းထားတာ Wildland တယောက်ဒီနေ့ရာသီမှာ Manchester United တို့ကသွင်းကိုဘယ်လောက်ထိသွင်းနိုင်မလဲလို့ထင်လေပြိုင်ပွဲဆိုမှာပေါ့လေကျွန်တော်ကတော့ဟိုငယ်လေးငယ်သေးတော့သူ15ဂိုးလောက်ထိတော့ရမယ်12ဂိုးနဲ့15ဂိုးလောက်ချီရမယ်လို့ထင်တယ်ကျွန်တော်အမြင်ပေါ့လေဒါပြည့်တက်တယ်ဘယ်လိုမြင်ကြလဲကိုမမဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်